ကျခင်လေးစားပါတော့မိဘပြည်သူညီကောင်မောင်မများနဲ့ចောင်းသားចောင်းသူများအားလုံးပဲမင်္ဂလာပါရှင်။အောင်မြင်မှုပန်းနိုင်ကိုရှောင်လန်းနေတဲ့ចောင်းသားចောင်းသူများနဲ့လုပ်ငန်းခွင်မှာရှိတဲ့လူငယ်များအတွက်ရည်ရွယ်ပြီးတော့ဘဝအောင်မြင်မှုအတွက်အခြေခံလိုအပ်ချက်များဆိုတဲ့အစီအစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ဒီစီစဉ်မှာ Smart Group Companies ဥက္ကဋ္ဌစာရေးဆရာဦးကျော်ကျော်လှိုင်ကဘဝအောင်မြင်ဖို့အတွက်လိုအပ်တဲ့အခြေခံအချက်များကိုဆွေးနွေးပို့ချပေးသွားမှာဖြစ်ပါရဲ့ရှင်။မင်္ဂလာပါသမီးဟုတ်ကဲ့ဆရာသမီးတို့ပြီးခဲ့တဲ့ပတ်ကဒီဘဝအောင်မြင်မှုအတွက်လိုအပ်တဲ့အခြေခံအချက်အလက်များအစီအစဉ်မှာအချက်အုံအသုံးချနေရဲ့ interpersonal skill ဆိုတဲ့နှလုံးသားဆွေးနွေးအကြောင်းဆရာဆွေးနွေးပို့ချပေးခဲ့တယ်ဟုတ်ပါတယ်ဒီတစ်ပတ်မှာရောဆရာအနေနဲ့ဘယ်လိုအကြောင်းအရာဆွေးနွေးပို့ချပေးသွားမှာလဲဆရာအေးသမီးဟိုပါတော့ဒီနေ့ပြောချင်တဲ့အကြောင်းလေးကတော့စီကံဖြစ်ပါတယ်နော်အဲ့တော့စီကံဆိုတာဆရာတို့မြန်မာမှာလည်းပြောလို့ရှိရပါတယ်နော်စီကံဆိုတာလူတံမိုးဖြစ်တယ်လို့ပြောရရှိကြပါတယ်စီကန်းဆိုတာလူတံမိုးဖြစ်တယ်လို့ပြောနေလူတိုင်းအတွက်အရေးကြီးပါတယ်เนาะကြောင်သားတွေအတွက်လည်းအရေးကြီးတယ်အလုပ်ငန်းခွင်မှာရှိရလူတွေအတွက်လည်းအရေးကြီးတယ်နိုင်ငံသားတိုင်းအတွက်เนาะအရေးကြီးပါတယ်စီကန်းဆိုတာเนาะကြောင်သားတွေအတွက်ဆိုတော့ပိုအရေးကြီးတာပေါ့เนาะဒါကြောင့်လို့ကြောင်နေမှာသွားကြည့်လိုက်မယ်ဆိုရင်ဒီမိလည်းတွေ့ပါပဲเนาะစိတ်ဓာတ်စီကန်းပညာဆိုပြီးတော့ရေးထားပါတယ်အဲ့တော့ကြောင်သားတယောက်အနေနဲ့ကသူ့ရဲ့စိတ်ဓာတ်ကောင်းဖို့လိုတယ်ဒါလည်းနောက်ပိုင်းဆရာဆွေးနွေးပါမယ်စီကံလည်းရှိဖို့လိုပါတယ်စိတ်ဓာတ်နဲ့စီကံရှိမှလာရင်သူ့လိုချင်တဲ့ပညာကိုအောင်မြင်ရပါလိမ့်မယ်เนาะဒါကြောင့်မလို့စိတ်ဓာတ်စီကံပညာဆိုလို့ကျောင်းမှာရေးထားခြင်းဖြစ်ပါတယ်အဲ့တော့စီကံဟာအောင်မြင်မှုအတွက်လိုအပ်တဲ့အခြေခံအချက်တစ်ချက်ဖြစ်ပါတယ်တခုတော့ပြောစရာရှိပါတယ်เนาะဆရာကြီးစီကံပြည့်စုံရင်အောင်မြင်ပြီလားလို့မေးလို့ရပါတယ်စီကံပြည့်စုံတာတခုတည်းနဲ့တော့နော်စီကံလိုက်တာတခုတည်းနဲ့တော့အောင်မြင်မှုမရနိုင်ပါဘူးဒါပေမဲ့လို့အောင်မြင်တဲ့လူတိုင်းကတော့စီကံနဲ့ပြည့်ဝလူတွေဖြစ်တာကိုဆရာတို့တွေ့ရပါတယ်အဲ့တော့ဒါနဲ့ပတ်သက်လို့လဲဆရာဒီနေရာမှာပေါ့လေအစိုးအမိန်လေးလည်းဆရာပြောပြခြင်းပါဟုတ်ကဲ့ဆရာအဲ့တော့ဒီအောင်မြင်မှုနဲ့ပတ်သက်လို့ပေါ့နော်ဟောတယ်ပြောတယ်လူစာရေးတဲ့လူဂျင်မရွန်ကဘာပြောခဲ့လဲလို့ဆိုရင်ရည်မှန်းချက်နဲ့အောင်မြင်မှုကိုဆက်ပေးတဲ့တရားကတော့စီကံပါပဲတဲ့နော်အဲ့တော့လူတိုင်းလူတိုင်းမှာရည်မှန်းချက်တွေရှိတယ်။ဒီရည်မှန်းချက်တွေကိုလည်းလူတွေကအောင်မြင်ကြတယ်။ဒါပေမဲ့လို့အဲ့ဒီရည်မှန်းချက်နဲ့အောင်မြင်မှုနဲ့ကြားထဲမှာတရားတစ်ခုတော့ထိုးပြရလိမ့်မယ်တဲ့။အဲ့ဒီတရားကတော့စီကံမယ်လို့ဂျင်မရွန်ကပြောခဲ့ပါတယ်။သိကောင်းတဲ့အစိုးမိန်လေးပါဆရာအရင်သဘောကျတယ်။နောက်တစ်ခုကတော့ဒီပညာရှိကြီးပေါ့လေပလေတိုပြောထားတဲ့စကားလေးဖြစ်ပါတယ်။သူစကားလေးကလည်းသူ့ရဲ့အစိုးမိန်လေးကလည်းစိတ်ဝင်စားဖို့ကောင်းပါတယ်။သူကဘာပြောခဲ့လဲလို့ဆိုရင်မိမိကိုမိမိစီကံရှိအောင်ထိန်းသိမ်းနိုင်တာဟာတဲ့အကြီးအမားဆုံးအောင်မြင်မှုပါပဲလို့ပြောသွားပါတယ်နော်အဲ့တော့ပလေတိုပြောတာလေးကိုကြည့်ရင်မိမိကိုမိမိစီကံရှိအောင်ထိန်းသိမ်းနိုင်တဲ့လူကအကြီးအမားဆုံးအောင်မြင်မှုကိုရတာပဲဆိုတော့စီကံနဲ့အောင်မြင်မှုဆက်ဆက်တယ်ဆိုတာကိုသူ့ရဲ့အစိုးမိန်လေးကနေဆရာတို့သိရင်ပါတယ်ဟုတ်ကဲ့ဆရာဒီကြားထဲမှာပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတာမိမိကိုမိမိစီကံရှိအောင်ထိန်းသိမ်းရမယ်ဒါခက်တယ်ဒါကြောင့်မလို့ဒါကိုထိန်းသိမ်းနိုင်ရင်အကြီးအမားဆုံးအောင်မြင်မှုပဲလို့ပလေတိုကပြောသွားပါလေ။အဲ့တော့ဘာဖြစ်လို့ဒီလိုပြောသွားလဲလို့ပြန်စဉ်းစားရင်လေလူတိုင်းလူတိုင်းကစီကန်းရှိရင်တံပိုးရှိရဆိုတော့သိတယ်။ဒါပေမဲ့စီကန်းလိုက်နာဖို့ကျတော့ဘာဖြစ်လဲခက်ကြတယ်။ဟုတ်ကဲ့။နော်စီကန်းလိုက်နာဖို့ခက်ကြတယ်။ဆရာတော်တဲ့လူတွေအများကြီးတွေ့ဘူးတယ်။ပညာတော်တဲ့လူလည်းတွေ့ဘူးတယ်။အရေးချင်းရှိတဲ့လူတွေအများကြီးတွေ့ဘူးတယ်။ဒါပေမဲ့လို့စီကန်းဘိုင်းမှာအားနေတဲ့အခါမှာသူတို့ကအောင်မြင်မှုကိုရဖို့ခက်လာတယ်။အောင်မြင်မှုကိုရတဲ့ခက်တဲ့အပြင်တချို့ကြတော့ဘဝတော်ပြတ်သွားတဲ့လူတွေဆရာတို့တွေ့ဘူးပါအကြောင်းလို့စီကံအရေးကြီးပါတယ်။ကြောင်းမလို့ဆရာကတော့ဆရာရဲ့ဟောပြောဝဲတွေစာအုပ်တွေမှာဘယ်လိုရေးလေးရှိလဲလို့ပြောရင်လူတယောက်မှာစီကံမရှိရင်တော့တဲ့။နော်တက်မှကျိုးနေတယ်လှေလိုပဲလို့ဆရာကအမြဲပြောလေးရှိပါတယ်။အဲ့တော့တပီးလည်းသိပါတယ်နော်။လှေတစ်ခုမှတက်မှကျိုးနေဘယ်လိုနီးနေမှာလောက်လို့မရတော့။သွားကျင်တဲ့နေရာကိုရောက်အောင်မသွားနိုင်ပါဘူးနော်ရေးမှာပဲ။ချာချာလဲနေပါလိမ့်မယ်တဝဲလဲနေပါလိမ့်မယ်ဒါကြောင့်မလို့အောင်မြင်မှုကိုလိုချင်ရင်ကိုလိုချင်တဲ့ညီမနဲ့ပန်းတဲ့ကိုရောက်အောင်သွားချင်စီကံဟာအရေးကြီးပါတယ်အကြောင်းလို့ဆရာဟောပြောရမှာဒီလိုပြောချင်ဖြစ်ပါတယ်အဲ့တော့လူတွေကလည်းပဲဘာကြောင့်စီကံကိုမလိုက်နာကြတာလဲလို့ပြောရင်စီကံလိုက်နာတယ်ဆိုတာပြောတော့လွယ်ပေမယ့်လို့လက်တွေ့လှုပ်ဖို့ကြတော့ခက်ကြပါတယ်ဘာကြောင့်လဲဆိုတော့လူရဲ့စိတ်ဆန္ဒကိုကလည်းတက်တက်သားသားပဲနေတယ်မဟုတ်လားနော်။ရောက်လူတွေကအကြောင်းရိုးပြကြတယ်။စောသေးတယ်။နောက်မှလုပ်မယ်။
ဟလာနော်ဒီချိန်မလုပ်သေးဘူးဘိုက်ပြေတယ်နော်ဘိုက်ပြေနေသေးတယ်အစောပါတယ်အမျိုးမျိုးအလုပ်တစ်ခုလုပ်ရမယ်လို့ဆိုရင်ဘာဖြစ်လဲဆိုလို့ရှိရင်နော်ဒီအချိန်အမျိုးမျိုးအကြောင်းမျိုးပြပြီးတော့အချိန်ဆွဲရကြပါတယ်အဲ့လိုအချိန်ဆွဲတဲ့အတွက်ကြောင့်လည်းပဲတဖြည်းဖြည်းနဲ့စီကန်းလိုက်လာတဲ့ဥစ္စာကနည်းသွားပါတယ်ဒါကြောင့်မလို့တခါပြန်ကြည့်လိုက်တော့လေစီကန်းဆိုတာဘာလဲလို့မေးလိုက်ရင်စီကန်းဆိုတာကတော့လှုပ်တဲ့လှုပ်ထိုက်တဲ့အရာတစ်ခုကိုမိမိရဲ့စိတ်အလိုကိုမလိုက်ဖဲနဲ့လှုပ်တာကိုစီကန်းလို့ဆရာကတော့အဓိပ္ပာယ်ဖွင့်နေပါတယ်ဟုတ်ကဲ့เนาะဟုတ်တယ်မလားဘာကြောင့်လဲလို့ပြောလို့ရှိရင်လူတွေကတက်တာပဲလှုပ်ချင်တာ哦เนาะဥမာအမိုက်တစ်ခုပေါ့เนาะအမိုက်တစ်ခုလွယ်တကူပဲပြစ်ချလိုက်ချင်တယ်เนาะဟုတ်ကဲ့ဆရာဒါစိတ်ကပြီးသွားပြီလေပြစ်လိုက်ခုနကတည်းကလွတ်သွားရင်တက်တာပါပြီအဲ့တော့အမိုက်ပုံးလေးကိုဒီအမိုက်ကိုယူသွားမယ်မိုက်ပုံးလေးကိုထည့်မယ်ဆိုတာဟာလှုပ်တဲ့လှုပ်ထိုက်တဲ့အလုပ်ဖြစ်ပါတယ်ဟုတ်ကဲ့နော်စိတ်လိုလိုက်လိုက်တာကတော့ဗာလဲအလွယ်တကူလွှတ်ပလိုက်တာပေါ့နော်အဲ့တော့မိမိရဲ့စိတ်လိုကိုထိမ့်ချုပ်ပြီးတော့လှုပ်တဲ့လှုပ်တိုက်တာကိုလှုပ်တာဗာလဲစီကံဖြစ်ပါတယ်ဟုတ်ကဲ့ဆရာအဲ့ဆိုတမိဆရာတို့ခုလောက်မေးခြင်းနဲ့ဆရာဟုတ်ကဲ့ပါလူတွေကပေါ့နော်ကိုကိုကိုစီကံရှောင်ဘလိုမျိုးလေးကျင့်ထိမ့်သိမ်းရမလဲဆရာဒါလည်းပဲတမိမေးတဲ့ဥစ္စာလေးကသိကောင်းပါလေနော်စီကံကိုဘလိုထိမ့်သိမ်းမလဲအဲ့တော့ဒီနေရာမှာတော့နှစ်ပိုင်းရှိပါတယ်နော်တစ်ပိုင်းကတော့ဗာလဲလို့ပြောလို့ရှိရင်ကြောင်းမှာဆိုရင်လေကျောင်းစီကန်းဆိုတာရှိတယ်ဟုတ်ကဲ့အလုတ်ခွင်မှာလည်းအလုတ်ခွင်စီကန်းဆိုတာရှိတယ်လမ်းလျှောက်သွားရင်လည်းလမ်းစီကန်းဆိုတာရှိတယ်စီကန်းကနေရာတကာမှာရှိပါတယ်အဲ့တော့နှစ်ပိုင်းဆိုတဲ့နေရာမှာဒီပိုင်းကတော့ပါလဲလို့ပြောရင်ဒီစီကန်းကိုလိုက်နာဖို့အတွက်နော်ဒီစီကန်းကို implement လုပ်တာပေါ့နော်လိုက်နာလားလိုက်နာလို့ရှိရင်တော့ဥပမာစုပေးမယ်မလိုက်နာရင်ဒါပေးမယ်ဆိုတဲ့ implementation ခေါ်တာပေါ့အကောင့်ထဲပေါ်လာကလည်းတည်တည်ချာချာလုပ်ဖို့လိုပါတယ်ဟာကျောင်းနေမှာပဲကြည့်သမီးရေဟုတ်ကဲ့ကျောင်းနေမှာကျောင်းစီကံတစ်ခုသတ်မှတ်ထားမယ်ဥမာပေါ့အတန်းထဲမှာဆရာမကပြောတယ်ကျောင်းကြိမ်အမိကျောင်းတက်ရမယ်နော်ကျောင်းခေါလောင်ထိုးတာနဲ့အတန်းထဲမှာအကုန်ရောက်နေရမယ်လို့ပြောတယ်သို့တော်လည်းပဲကျောင်းခေါလောင်ထိုးဝင်မယ်လို့အတန်းထဲကိုကျောင်းသားတယောက်ကရောက်မလာခဲ့ရင်နောက်ကြပြီးရောက်လာခဲ့တယ်ဒီကျောင်းသားကိုဆရာမကအရေးမယူရင်တဖြည်းဖြည်းနဲ့ဘာဖြစ်လာမလဲသမီးကြာတဲ့လူတွေအကုန်လုံးလိုက်ပြီးတော့စီကံပြက်လာပါဘူးအလုတ်ခင်မှလည်းဒီတိုင်းပဲပေါ့အလုတ်ခင်မှချမှတ်ထားတဲ့စီကံတွေကိုလိုက်နာသလားလိုက်နာတယ်ဆိုလို့ရှိရင်ဆရာတို့ကနေပြီးတော့စုပေးရမယ်နော်စီကံလိုက်နာတယ်အချိန်ထဲမှာပဲစီကံမလိုက်နာလို့တော့ဘာပေးရမလဲအပြစ်ပေးရမယ်အဲ့တော့လုပ်ငန်းဝင်တွေကလည်းဆရာတို့တွေ့နေတာဘာသွားတွေ့လဲဆိုရင်စီကံကိုထိမ့်သိမ်းအောင်ဆိုတော့အပြစ်ပေးတာကတော့အမြဲပေးကြတယ်သမီးရဲ့စီကံလိုက်နာလို့ပြောတော့ဘာဖြစ်လဲစုမပေးကြအောင်เนาะအဲ့ဒါလေးလေးဆရာဒီနေ့မှာကြုံကြိုက်လို့ပေါ့လုပ်ငန်းဝင်တွေမှာလည်းအပြစ်ပေးဖို့တခုနဲ့မလုံတော့ပါဘူးစီကန်းလိုက်လာတဲ့လူလည်းဘာပေးရမလဲစုပေးရပါလိမ့်မယ်ဒါမှသာလေသူတို့ကစံပြဖြစ်လာပြီးတော့ကြံတဲ့လူတွေကလည်းမလုပ်မလဲစီကန်းတွေကိုလိုက်ပြီးတော့လိုက်လာလိမ့်မယ်เนาะအပြစ်ပေးဖို့တခုနဲ့လိုက်ကြည့်နေရင်လည်းပဲမဖြစ်သေးဘူးလေဒါကြောင့်မလို့စီကန်းကိုထုတ်တဲ့လူတွေစီကန်းကိုထိမ့်သိမ့်တဲ့လူတွေကလည်းပဲစီကန်းကိုလိုက်နာအောင်ကြက်ကြက်မတ်မတ်လုပ်ရမယ်အမနမူနာတခုပြောပြမယ်ဆိုရင်ဆရာငယ်စဉ်တုန်းကဆရာအဖေက9နှစ်ထိုးတာနဲ့ဆရာတို့ကစက်ချက်ဆွဲမှာထိုင်ပြီးစာချက်ရပါတယ်။ဟုတ်ကဲ့။အဲ့တော့အဖေက9နှစ်ထိုးပြီးဆိုတာဆရာတို့ကထိုင်ကိုထိုင်ရပါတယ်။မထိုင်ဘူးဆိုတာနဲ့သူကချိန်လုံးကင်တော့တာပဲ။အဲ့တော့ဆရာတို့က9နှစ်ထိုင်ကိုထိုင်ရတယ်။ဆရာတို့စက်ချက်ဆွဲကိုထိုင်နေရင်သူကသမင်းစားဆွဲမှာသတင်းစာဖတ်ပြီးဆရာတို့ကိုထိုင်ကြည့်နေပါတယ်။ဆရာတို့9နှစ်မှာစက်ချက်ဆွဲထိုင်လိုက်တာ10နှစ်မှာထိုးမချင်းစက်ချက်ဆွဲကထားလို့မရပါဘူး။ဒါတနေ့ကလေးကလွဲရင်เนาะအဖေနေ့တိုင်းလုပ်တဲ့အလုပ်ပါအဲ့တော့အဖေကိုလိုက်တာဒီလိုစိတ်နဲ့ကံလုပ်တဲ့ကြောင့်ဆရာတို့ကငငယ်လေးတွေကအချိန်တန်ရင်ကျောင်းသားစာချင်ရမယ်ဆိုစီကံကိုရလာပါတယ်เนาะဒါကတော့ဆရာပြောကြည့်တယ်ဘာလဲဆိုရင်ဒီစီကံနဲ့ပတ်လို့ပထမပိုင်းပေါ့เนาะစီကံထုတ်တဲ့လူတွေကဘာလဲစီကံကိုတိတိတိကြကြเนาะလိုက်နိုင်လဲလိုက်နာသူစုပေးတယ်လို့မလိုက်နိုင်လဲမလိုက်နိုင်လို့ပြစ်ပေးရမယ်ဒုတိယပိုင်းကကြတော့မိမိကိုမိမိလောက်ရမယ်စီကံဖြစ်ပါတယ်เนาะဥပမာပေါ့တမီးရကျမ်းမာရေးအတွက်တမီးရကျမ်းမာရေးအတွက်ပေါ့เนาะတမီးရနေ့စဉ်เนาะလှလာအောင်လို့လေ့ကျင့်ခန်းလုပ်မယ်လို့ကိုကတတ်မှတ်လိုက်တယ်ဆုံးဖြတ်လိုက်တယ်အဲ့တော့လေ့ကျင့်ခန်းလုပ်ဖို့ဆိုတာအချိန်တစ်ခုကိုတတ်တတ်မှတ်ထားပြီးလေ့ကျင့်ခန်းလုပ်ရပါလိမ့်မယ်လုပ်မယ်လို့တော့ဆုံးဖြတ်လိုက်တယ်များသွားမယ်လူတွေကမစနိုင်ကြဟုတ်ကဲ့ဟုတ်လားအလုပ်များတယ်ဆိုပြီးတော့မစနိုင်ဘူးခါလေကြတော့လေဟာဘိုက်ပြေနေသေးတယ်ဆိုမစနိုင်ဘူး။ခါလေကြတော့လေငါ TV ကြည့်နိုင်အောင်ပဲဆိုတော့မစနိုင်ဘူး။ဒီလိုလေးဖြစ်တတ်ကြပါလေ။အဲ့တော့ဘယ်လိုစီကံလုပ်မလဲ။ဘယ်လိုစီကံစမလဲလို့ပြောရင်ဆရာအကြံပေးနေတာ။ဒီနေရာမှာဆရာအချက်ကလေး၅ချက်နဲ့
ဆရာပြောပြသွားပါဟုတ်ကဲ့ရှင်နံပါတ်1အချက်ကတော့တမိဘာလို့ရမလဲလို့ပြောရင်နေ့စဉ်နေ့စဉ်เนาะနေ့စဉ်နေ့စဉ်အချိန်တစ်ခုတတ်မှတ်လိုက်ပါเนาะဥပမာပေါ့တမိရဲ့တမိခုန၄ချိန်ခန်းနဲ့ပဲပြောအောင်အဲ့တော့ည9နာရီထိုးတာနဲ့တပြိုင်တည်းငါအိမ်ရောက်ရင်ငါ၄ချိန်ခန်းလေးတစ်ခုကလုံးပဲဆိုတတ်မှတ်လိုက်ပါတတ်မှတ်ပြီးရင်9နာရီထိုးတာနဲ့၄ချိန်ခန်းစလို့တော့เนาะဟုတ်ကဲ့ရှင်ဘလောက်ကြာတာမကြာတာအရင်ကလုတ်ဖို့ပဲအရေးကြီးတယ်။ခဏတည်းစလုတ်လိုက်။နော်။အဲ့ဒါမျိုးကိုနှစ်ပတ်လောက်လေ့ကျင့်ကြည့်ပါ။လေ့ကျင့်လိုက်တဲ့အခါကျရင်ခဏတည်းထိုးရင်ငါအလုပ်တစ်ခုကိုစလုတ်တယ်။အချိန်သတ်မှတ်ချက်အတိုင်းငါစီကံလုံနိုင်တယ်ဆိုရဲကိုယ့်ဟာကိုယ်ယုံကြည်ချက်ရှိလာပါလိမ့်မယ်။နော်ဒါလေးကတစ်ချက်ပါ။နောက်ချက်ကကျတော့ခုနလေ့ကျင့်ကလုံမယ်လို့ဒါနံပါတ်1ပေါ့နော်။နံပါတ်2ကျတော့လေ့ကျင့်ကလုံမယ်ဆိုတာဆရာကပြောလိုက်တယ်ခဏတည်းထိုးရင်စလုတ်ရောစတော့လုတ်ပါရဲ့။နော်အဲ့ဒီနေ့မှာပဲလေ့ကျင့်ခန်းကထားလိုက်ပါတော့တမီးရဲ့အဲဥမာအိထာမတ်တင်လေ့ကျင့်ခန်းလေးလုပ်မယ်ဆိုရယ်စလုပ်တဲ့နေ့ပဲအချိန်50တော့မလုပ်ပါနဲ့နော်အချိန်50လောက်နဲ့နောက်လေ့ကျင့်မလုပ်နိုင်တော့ပင်ပန်းပြီးတော့နော်ဒါကြောင့်မလို့စလုပ်တဲ့နေ့မှာဥမာ5ချိန်လောက်လုပ်မယ်ဒုတိယနေ့9နာရီထိုးရင်ပြန်လုပ်ပါ5ချိန်ပဲလုပ်မယ်တတိယနေ့9နာရီထိုးရင်5ချိန်ပဲလုပ်မယ်အဲ့လိုနည်းနည်းချင်းနည်းနည်းချင်းလုပ်သွားခြင်းအပြင်တပြေးပြေးနဲ့ကိုယ်ဟာစီးကန်းကိုအချိန်နဲ့တီးကြလုပ်တတ်တဲ့အကျင့်လေးရလာပါလိမ့်မယ်ဟုတ်ကဲ့ဆရာเนาะဒါနှစ်ချက်ပေါ့အဲ့ဒီအကြောင်းကလည်းဘာလို့ပြောရလဲဆိုတော့ဆရာကတော့ပြောပြီမိမိကိုယ်မိမိစီကံလောက်တာအခါဒီလိုလေ့ကျင့်ခန်းလှောက်အောင်လောက်တာကြတော့ဘယ်သူမှလာကြက်မှမဟုတ်ဘူးလေဟုတ်ကဲ့ဆရာကိုယ့်ကိုကြက်မှမရမှာကျောင်းသားလည်းဒီလိုလဲစာချက်မယ်လို့ဆိုရင်ဟုတ်လားเนาะ9နာရီထိုးရတယ်စာချက်မယ်ဆိုရင်9နာရီထိုးရတယ်စပြီးစာချက်ပါ15မိနစ်ပဲချက်လိုက်ပါเนาะနောက်နေ့ကျရင်လဲ9နာရီထိုးရဆက်စာချက်ပါ15မိနစ်ချက်လိုက်ပါအဲ့လိုစသည်ကြပါလေဟုတ်ကဲ့ဆရာဟုတ်တတိယအချက်ကကြတော့ဗာလဲလို့ပြောရင်ဥစားပေးအစီအစဉ်လေးတွေနဲ့လုပ်ကြည့်ပါနော်ဒါဟိုဆရာတို့အချိန်ကိစ္စတော့ကလည်းပြောသွားပါတယ်ဥစားပေးကိုနော်ဥစားပေးအစီအစဉ်လေးတွေနဲ့ဘဝကိုဖြတ်သန်းပါစီကန်းလုပ်တဲ့အခါမှာလည်းဒီတိုင်းပါပဲပြန်ကြည့်လိုက်မယ်လို့ဆိုရင်ကိုယ့်အတွက်ဗာအရေးကြီးတယ်လေကျောင်းသားတွေဗာလို့ရမလဲစာချက်ရပါလိမ့်မယ်ဒါကြောင့်မလို့စာချက်တာကိုဥစားပေးအစီအစဉ်ထားပြီးတော့စာချက်ဖို့စီကံလုပ်ကြည့်ပါဟုတ်ကဲ့ဆရာနော်အာဆရာဥကြော်လိုင်းပြောသွားတယ်စီကံလုပ်ပြီးတော့အချိန်ချင်းမှာရအောင်လုပ်ရမယ်ခွန်လိုင်းထွင်တီဗီရှိရကြည့်ရစီကံငါလုပ်မယ်တော့မလုပ်ပါနဲ့နော်ဟုတ်ပြီလားနော်ဒါကြောင့်လို့ကျောင်းသားကလည်းကျောင်းသားအလောက်သူ့အတွက်ဗာအရေးကြီးတာလေစာချက်တာအရေးကြီးတဲ့ကြောင့်လို့စာချက်တာကိုနံပါတ်1ဦးစားပေးပေးမယ်နော်အဲ့လိုဦးစားပေးအစီအစဉ်လေစီကံကိုလုပ်ပါနံပါတ်4အချက်ကတော့စီကံရှိကျင်တယ်လို့ဆိုရင်မိမိရဲ့လူနေမှုပုံစံကိုပြောရပါလိမ့်မယ်။ဟုတ်ကဲ့ဆရာ။အဲ့တော့မေးစရာရှိပါတယ်။ဆရာကြီးလူနေမှုပုံစံနဲ့စီကံနဲ့ကဘယ်လိုပတ်သက်လို့လဲလို့မေးစရာရှိပါတယ်။အဲ့လူနေမှုပုံစံနဲ့စီကံနဲ့ဘယ်လိုပတ်သက်လဲလို့ပြောရင်ဥပမာပေါ့ကိုကအစတုန်းကကိုပေါင်းနေတဲ့မိဆွေတွေကိုပေါင်းနေတဲ့တန်ငယ်ချင်းတွေကဥပမာစီကံမရှိတဲ့လူတွေဖြစ်ချင်းဖြစ်မယ်။နော်။သူတို့စီကံမရှိတဲ့အတွက်ကြောင့်ကိုလည်းမဖြစ်လာလေ။စီကံမရှိဖြစ်လာတယ်။ကြုံတတ်ပါတယ်။ဟုတ်ကဲ့။တခါလေကျရင်တမီးကအမိုက်ကိုပြစ်မယ်လို့လဲတော့တမီးကအမိုက်လေးကိုတင်းလိုက်တယ်။နော်အမိုက်ပုံနဲ့ကြမှာထည့်မလို့တင်းလိုက်တယ်ကိုလည်းတကယ်ကြီးကကွာလှုပ်လိုက်စမ်းအမိုက်ဒီလောက်ပွားနေတာမင်းအမိုက်တစ်ခုနဲ့ဘာမှပုံမထူပါဘူးဆိုတော့ကိုလည်းပါလဲသွားပြီးတော့အမိုက်လှုပ်ပြန်လှုပ်ပြန်လိုက်သူဖြစ်သွားတယ်အဲ့လိုတကယ်ကြီးနဲ့မပေါင်းနဲ့ပေါ့နော်ကိုစိတ်ကန်းရှိတဲ့တကယ်ကြီးကိုပေါင်းမယ်ဆရာတို့ကျောင်းသားဘဝတော့ဆိုရင်ဆရာအောင်အောင်ကိုကောင်းတာပေါ့နော်ဆရာရဲ့တကယ်ကြီးတယောက်ဆိုရင်သူဟာပေါ့နော်သူ့မိဘတွေကအစွားဝန်တန်းနေပါဟုတ်ကဲ့အဲ့တော့သူ့မိဘတွေကဘယ်မှာနေလဲလို့ပြောရင်နေမှာနေပါတယ်သူတယောက်တည်းသူတက်ကအဲ့တော့18ပဲရှိပါတယ်ကန်တော်လေးမှာတယောက်တည်းနေပါလေတယောက်တည်းနေတယ်အဲ့ဒီတော့တယောက်တည်းနေတဲ့ကြောင့်ဆရာတို့နဲ့တစ်ခါလေကြားလို့ရှိရင်ပေါ့နော်ဆရာတို့ဆယ်တန်းကျောင်းသားဘဝမှာဆရာတို့တွေတစ်ခါလေကြားလို့ရှိရင်အပြင်ဘာကြီးသွားကြတယ်ဘာညာဆိုရင်ဒီညနေဘက်ကိုရှောက်လေခြင်းပဲလို့သူက6နာရီထိုးတာနဲ့အိမ်ပြန်တာပဲ6နာရီထိုးရင်ဘယ်တော့မှသူ့ကိုဆွဲထားလို့မရဘူးအဖေလည်းလို့ပြောတဲ့ခါကျတော့သူ့မိဘကိုသူကတိပေးထားတယ်တဲ့ညနေ6နာရီကြော်တာထိုးတာနဲ့အိမ်ကိုရောက်အောင်ပြန်ပါမယ်ဆိုပြန်တာပဲဘယ်လို့မှဆွဲလို့မရဘူးဘာနဲ့မှကိုသူ့ကိုဟာလာမြူဆွဲလို့မရခဲ့ပါဘူးเนาะသူ့ဆီကနေဆီကအကျင့်ကြီးရခဲ့ပါလေဟိုတူတော်မှเนาะမိဘကနေပြီးတော့ပေါ့เนาะမရှိတဲ့အချိန်မှာတော့စီကန်းလုံနိုင်ရင်တို့ကမိဘအောက်မှာဘာလို့မလုံနိုင်ရမှာလဲဆိုလုခဲ့ပါလေเนาะဒါကြောင့်မလို့စီကန်းရှိရဲ့လူတွေနဲ့ပေါင်းပါเนาะလူတွေကတော့များသောအားဖြင့်ကတော့ဗောနော်အပျော်ပါချိုက်တဲ့လူဆိုအပျော်ပါလို့လည်းပေါင်းကြတာဗောဒါမျိုးလို့လည်းပဲဆရာကတော့လူနေမှုပုံစံပြောင်းပါဆွဲနေရမှာစီကန်းရှိတဲ့လူတွေပေါင်းပါเ
เนาะสิกาชื่อในลุนิวปုံซังโกฉิပြီးတော့ไล่လို့ပါเนาะနောက်တစ်ချက်ကတော့สิกาชื่อဘို့မှာလိုချင်စိတ်ကိုလည်းမွေးမြူဖို့လိုပါတယ်เนาะလိုချင်စိတ်မွေးမြူရဲ့ဆွဲနေရာမှာခုနဆရာပြောသလိုပေါ့လှကျင်နေဆိုရင်ဒီလှကျင်နေစိတ်ဟာပြင်းပြင်းထန်ထန်ဖြစ်လာအောင်မွေးမြူဖို့အရေးကြီးပါတယ်ဟုတ်ကဲ့ဆရာဝါနေတဲ့လူကလည်းပိန်ကျင်နေဆိုရင်ဒီပိန်ကျင်နေစိတ်ကိုပြင်းပြင်းထန်ထန်ပိန်ကျင်လာအောင်မွေးမြူဖို့အရေးကြီးပါတယ်ဒါမှသာလင်းပင်ရင်တဲ့စိတ်ရှိလာရင်ဟာလား तू ကပင်အောင်ကြိုးစားပြီးတော့လေ့ကျင့်ကလုပ်တော့မယ်အစားတော့ကိုစီးနဲ့ကမ်းနဲ့စားတော့မယ်ဟုတ်ကဲ့စီးကမ်းနေဆရာတို့ရှိလာပါလိမ့်မယ်ရောက်လို့ခုနသမီးမိတာလေးကိုဆရာပြန်ပြောမယ်လို့ဆိုရင်ဆရာငါးချက်ပြောသွားပါတယ်ငါးချက်ကိုသမီးနားလည်လားမသိဟုတ်ကဲ့နားလည်ဆရာနော်ဟုတ်ဟုတ်ဆရာသမီးတခုလောက်မေးချင်တယ်ဆရာလူတော်တော်များများပြောကြတယ်လေစီးကမ်းဟာတဲ့အရင်တင်းကျပ်သွားရင်ဘောင်တစ်ခုဖြစ်သွားတယ်လို့ပြောတယ်ဆရာအဲ့လိုမျိုးကြတော့သမီးတို့ဒီစီးကမ်းချမှတ်ထားရပါတော့မလိုက်နိုင်မလိုက်နိုင်တဲ့လူကြဒီစီကံကိုတို့ကဘောင်လို့ပဲမြင်မှာပေါ့ဆရာရဲ့လိုက်နိုင်တဲ့လူကြဒါစီကံလျောက်လို့မြင်မှာပေါ့အဲ့ဘောင်နဲ့စီကံနဲ့ကြာဆရာဘယ်လိုမျိုးကွာခြားသွားလဲဘလောက်ပို့ပြီးစက်မှတ်သွားတဲ့ခါကျအဲ့စီကံကဘောင်တစ်ခုဖြစ်တတ်မှတ်သွားတယ်လို့ထင်ရမယ်ဆရာတကယ်တော့ပေါ့လေစီကံဆိုတာကတော့ပေါ့လေအပြောမယ်လို့ဆိုလို့ရှိရင်ဆရာကကပြောသလိုပေါ့စီကံလုတ်တယ်ဆိုတာကတော့ပေါ့နော်ဥမာចောင်းသားဆိုရင်လေဒါចောင်းသားတွေအတွက်လုတ်တာပဲဟုတ်ကဲ့စီကံလုတ်တယ်ဆိုတာလူမှုပတ်ဝန်းကျင်မှာလူတွေပေါ့နော်လူတယောက်နဲ့တယောက်နဲ့ပြောဆိုဆက်ဆံတာပြုမှုနေထိုင်တဲ့အခါမှာစိတ်အနှောက်အယှက်မဖြစ်အောင်စီကံကိုလုတ်ကြတာပဲဟုတ်ကဲ့ဆရာနော်စဉ်းစားကြည့်ပြန်စဉ်းစားကြည့်ဟုတ်ကဲ့ဆရာចောင်းတစ်ယောက်ကိုဆရာတို့ကြည့်အောင်ចောင်းတစ်ယောက်ကိုကြည့်လိုက်မယ်လို့ဆိုရင်ចောင်းတစ်ယောက်မှာအတန်းထဲမှာចောင်းတက်ခေါလုံးထိုးတာနဲ့ဒီចောင်းသားရောက်ရမယ်ဆိုရယ်စီကံဟာဒါသိကောင်းတဲ့စီကံပါဟုတ်ကဲ့ဆရာနော်ဘာကြောင့်လဲလို့ပြောလို့ရှိရင်သူမရှိရဆိုလို့ရှိရင်သူမရောက်သေးဆိုရင်ကျန်တဲ့လူတွေကလည်းစိတ်ထဲမှာအနှောက်အယှက်ဖြစ်မယ်။ဟာလားနောက်ကျမှသူဝယ်လာမယ်ဆိုရင်အနှောက်အယှက်ဖြစ်မယ်။ဆရာမကလည်းចောင်းသားတယောက်ယော့နေတယ်။မနေ့ကလည်းသူ့ကိုမြင်လိုက်ရင်အတန်းနဲ့မရောက်ဘူးဆိုရင်ဆရာမကလည်းစိတ်အနှောက်အယှက်ဖြစ်မယ်။ဒါသိကောင်းတဲ့ဟာပါ။သို့တော့ဒီလိုပဲចောင်းထဲမှာထပ်ပြီးတော့စီကံနောက်တစ်ခုပေါ့နော်မလုံအပ်တဲ့စီကံတစ်ခုဥမာထပ်ထုတ်မယ်။ဟုတ်ကဲ့ဆရာ။ဘယ်လိုစီကံကိုထပ်ထုတ်မလဲလို့ပြောလို့ရှိရင်ဒီចောင်းသားတွေဟာစာကိုပေါ့နော်ဆရာမစာတင်နေတဲ့အခါမှာအကုန်လုံးသတိဆွဲပြီးတော့ထားရမယ်ဆရာမကိုလုံးဝကြည့်ရမယ်မျက်နှာလွှဲလို့မရဘူးဆိုစီကံကြတော့ဒါကမလုံအပ်တယ်ပါလေစီကံဖြစ်သွားပါလေနော်အဲ့တော့စီကံထုတ်ရတဲ့ရွယ်ချက်ကိုလည်းစီကံထုတ်တဲ့လူတွေကနားလေသဘောပေါအောင်ရှင်းပြဖို့လိုတယ်ဟုတ်ကဲ့ဘာကြောင့်ဒီစီကံကိုထုတ်ရလဲဆိုတာရှင်းပြဖို့လိုတယ်တစ်ချိန်တည်းမှာပဲစီကံကိုလည်းပဲလိုက်နာလို့ရှိရင်စုပေးဖို့လိုတယ်Okay. အဲ့ဒါတွေလှုပ်လာတဲ့အခါကျရင်တော့သမီးကုနာကပြောသလိုပေါ့နော်ဒီလိုဘောင်ဆိုတာလို့မတတ်မှတ်တော့ဘူးလူတွေကမမြင်တော့ပါဘူးနော်စီကံဟာတို့လိုက်လာဖို့လိုတယ်စီကံချထားတယ်ဆိုတာငါတို့ရဲ့ဟုတ်လားဘဝတွေနေ့စဉ်ပြတ်သန်းတဲ့ဘဝတွေမှာဟုတ်ကဲ့နော်အစဉ်ပြေအောင်ချထားတာပဲဆိုတာဖြစ်လာပါတယ်လက်စီကံကိုပဲကြည့်နေသမီးရဲ့ဟုတ်ကဲ့လက်စီကံကိုလိုက်လာတဲ့အတွက်ကြောင့်လူတွေအားလုံးခရီးသွားတဲ့အခါမှာလေလေမြန်မြန်သွားနိုင်မယ်ဒါတွေအကုန်လုံးဖြစ်လာတာပါပဲအန်ဒီရဲ့ကင်းပဲအစတဖြစ်ပေါ့ဟုတ်ကဲ့ပါအဲ့ဆိုတော့ဆရာစီကံကလည်းဒီလိုအပ်တဲ့စီမင်းစီကံကိုချမှတ်ဖို့လိုတာပေါ့နော်စီကံချတဲ့လူတွေကလည်းဟုတ်ကဲ့ပါအဲ့တော့စီကံမှာတော့ဆရာဒီနေ့ပြောသွားတာကတော့နှစ်ပိုင်းပေါ့လေအဲ့တော့ဆရာတို့ကတော့ဒီစီကံတွေကိုချမှတ်ဖို့လုပ်ဖို့ဆိုတာနဲ့ပတ်သက်လို့ကတော့လှလဲလှုပ်နေကြတဲ့ဆရာသိပြောစရာမလိုပါဘူးဆရာအဓိကပြောချင်တာကတော့အောင်မြင်မှုအတွက်အခြေခံလိုအပ်ချက်မှာကိုကိုကိုစီကံလုံနိုင်မှုအရေးကြီးတယ်ကောင်းကိုစီကားလုပ်ပြီးကိုလုံးတင်လုံးထိုက်တဲ့အလုပ်ကိုမပြတ်မကွက်လုပ်နိုင်မှသာလေအောင်မြင်မှုကိုရမယ်ဆိုတဲ့အချက်လေးကိုနော်ဆရာကတော့ဆရာတို့ရဲ့ဒီနေ့နော်ဆွေးနွေးချက်လေးကိုဒီကုန်းချုပ်လည်းဆရာပြောချင်ပါတယ်ဟုတ်ကဲ့ပါဆရာအခုလိုမျိုးစီကန်းရှိဖို့ထိမ့်သိမ့်နိုင်မှုပေါ့နော်ကိုကိုစီကန်းရှိဖို့ထိမ့်သိမ့်နိုင်မှုကြောင့်လည်းပတ်သက်ပြီးရောဆရာအခုလိုမျိုးလာရောက်ဆွေးနွေးပေးရတဲ့အတွက်ဆရာ့ Sky နဲ့ Education Channel ကျေးဇူးအများကြီးတင်ရှိပါတယ်ရှင်ဟုတ်ပါပြီနော်ဆရာလည်းတပည့်ပါပေါ့နော် Education Channel ကအထူးပဲကျေးဇူးတင်ပါတယ်မိဘပြည်သူညီကောင်မောင်နှမများရှင်အောင်မြင်ဖို့အတွက်စီကံကလည်းအရေးကြီးတဲ့အချက်တစ်ချက်ဖြစ်လာပါတယ်။ဒါကြောင့်ကြည့်ရှုအားပေးနေကြတဲ့ចောင်းသားចောင်းသူညီကောင်မောင်နှများလည်းစီကံကောင်းတဲ့လူတော်လူကောင်းလေးများဖြစ်ပါစေလို့ Sky နဲ့ Education Channel မှာဆုမွန်ကောင်းတောင်းပေးပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။